ကျွန်တော်ရေဝမ်မွေးမြေသမားတွေအားလုံးပဲမင်္ဂလာပါကျွန်တော်ရေနဲ့ဒီနေ့မှာပြောချင်တဲ့အကြောင်းအရာနှစ်ခုရှိရယ်ပေါ့နော်ပထမတစ်ခုကကျွန်တော်တို့ရဲ့ဒီ Animal Hunt မှာတင်ထားတဲ့ဗီဒီယိုနေနဲ့ပတ်သက်ပြီးမှကျွန်တော်ရေနဲ့အနေငယ်ပြောချင်တဲ့အကြောင်းအရာရှိတယ်ဒုတိယတစ်ခုကတော့ထုံးစံနိုင်ကျွန်တော်တို့ဒါဝမ်မွေးမြေသမားတွေအတွက်ဤပညာမျှဝေပေးမယ်အစီအစဉ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ Animal Hunt Page ဟာဆိုလို့ရှိရင်2019ကိုဗစ်တွေစဖြစ်တုန်းကကျွန်တော်တို့တချို့ဒေတာတွေဟာဆိုလို့ရှိရင် Lockdown တွေဖြစ်တဲ့အခါမှာကျွန်တော်တို့အာဝန်ဝွေးမြေသမားတွေနဲ့ဤပညာအခက်အခဲတွေအများကြီးကြုံတွေ့နေရတာကိုကျွန်တော်နေသွားပြီးမှတွေ့ရတယ်အဲ့အတွက်ကြောင့်မလို့အာကျွန်တော်အနေနဲ့ဒီ Animal Hunt ဆိုတဲ့ Page ကလေးကိုစတင်ပြီးမှအာဒီထောင်ပြီးမှကျွန်တော်တို့ဗီဒီယိုတွေကိုဒါဝမ်မွေးမြေသမားတွေအတွက်ရည်ရွယ်ပြီးတော့မှအာဤပညာတွေနဲ့အဆက်မပြတ်သွားအောင်ဆိုပြီးမှကျွန်တော်ရင်ဒါမျှဝေပြီးနေတာဖြစ်တယ်ပေါ့နော်အဲ့တော့တချို့တွေကကြတော့လေကျွန်တော်ရဲ့ဗီဒီယိုတွေကိုဒါအလင်းတင်တင်လို့ပြန်လေ့လာလို့ရအောင်လို့ဒါတို့တို့ရဲ့ဖုန်းတွေထဲမှာဒေါင်းပြီးမှတင်ထားတာမျိုးတွေရှိကြတယ်ပေါ့နော်ဒါတွေကိုကြတော့ကျွန်တော်အနေနဲ့ဒါဘာမှမပြောလို့ဘူးပေါ့နော်ဒါပေမဲ့လို့တချို့သောလူတွေကကြတော့ကျွန်တော်ရဲ့ဗီဒီယိုတွေကိုဒါယူထားတယ်ယူထားပြီးတော့ဘာလောက်ကြလဲဆိုလို့ရှိရင်တချို့တွေဆိုလို့ရှိရင်တင်တန်းတွေပြန်ဖွင့်တာမျိုးတွေလောက်ကြတာမျိုးတွေကိုပြန်ပြီးမှကြားသိရတာမျိုးတွေရှိရယ်ပေါ့နော်ဒါမျိုးတွေကိုကြတော့ကျွန်တော်တို့ဒီအနေနဲ့ဒါလုံးဝခွင့်ပြုထားတာမျိုးလုံးဝမရှိပါဘူးပြီးရင်ဒီတင်တန်းတွေနဲ့ပတ်သက်လို့လည်းကျွန်တော်အနေနဲ့ဒါတက်လာတဲ့ပြဿနာမျိုးကိုလည်းကျွန်တော်အနေနဲ့တာဝန်ယူဖြေရှင်းပေးမှမျိုးတွေလည်းလုံးဝမဟုတ်ဘူးဆိုတာကျွန်တော်အနေနဲ့ပြောလို့ရယ်ပေါ့နော်နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ဒီလောလောလတ်လတ်ရက်ဒီအဲမှာကျွန်တော်ကိုဒါဝမ်မွေးမြေသမားတွေကဒါဟိုဗီဒီယိုလေးတွေလာပို့ပေးကြတယ်ပေါ့နော်ဒါဆရာရဲ့ဗီဒီယိုတွေမလားတဲ့ဒါဆရာအတန်ပဲဘလို့ဖြစ်တာလဲဆရာနေမကောင်းလားဆိုပြီးမှကျွန်တော်ဒါမေးခွန်းနေအများကြီးမေးလာကြတယ်ပေါ့နော်ဆရာနေရောကောင်းရင်လားဆရာဘယ်တွေရောက်နေလဲဗီဒီယိုတွေမတင်ဖြစ်တော့ဘူးလားဆရာဝမ်မွေးမြေနဲ့ပတ်သက်ပြီးမှဤပညာမင်းများဝေတော်ဦးဇလာဆိုပြီးမှအများကြီးလာမေးကြတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒါဝမ်မွေးမြူကြီးနဲ့ပတ်သက်ပြီးမှအလင်းတင်တင်သလိုအချိန်ရရင်ရသလိုမျှဝေပြီးနေတာမျိုးတွေလုပ်တယ်ပေါ့နော်ဒါပေမဲ့လို့တချို့သောလူတွေကကြတော့ဒီရဲ့အာဗီဒီယိုတွေကိုအသုံးချပြီးမှသူတို့ရဲ့ကိုကြိုးစည်းပွားအတွက်ဖြည့်ညက်ကတ်တွေလုပ်ပြီးမှအာပြန်တင်နေတာမျိုးတွေကိုကျွန်တော်တို့ဒီအနေနဲ့ဒါသွားပြီးမှတွေ့ရတယ်သူတို့ဒီအနေနဲ့ကျွန်တော်စီကခွင့်ပြုချက်တစုံတရာတောင်းထားတာမျိုးလည်းလုံးဝမရှိဘူးအာပြီးတော့လို့ရှိရင်ကျွန်တော်တို့စီဒီကိုဆက်သွယ်လာပြီးမှပေါ့နော်ဆရာကြီးဒီဗီဒီယိုလေးတော့အသုံးပြုခွင့်ပြုပါဆိုပြီးမှတောင်းဆိုတို့ထားတာမျိုးတွေလည်းကျွန်တော်အနေနဲ့ဒါလုံးဝအာမတိထားရဘူးပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ပြောလို့တာကကျွန်တော်တင်ထားတဲ့ဗီဒီယိုတွေကိုကိုယ့်ရဲ့ကိုကြိုးစည်းပွားအတွက်အသုံးပြုမှာဆိုလို့ရှိရင်ကျွန်တော်အနေနဲ့လုံးဝခွင့်မပြုထားဘူးဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့ပြောလို့တယ်အကယ်၍ကျွန်တော်တို့ ਨੇ အဲဒါစည်းပွားလုပ်ခြင်းလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းအောင်မြင်ခြင်းလို့ပဲဖြစ်ဖြစ်ဒီလိုမျိုးတွေနဲ့ပတ်သက်ပြီးမှလာရောက်တိုင်းပင်ဆွေးနွေးပြီးမှလုပ်ခြင်းတာမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီ personal phone ကိုဆက်လို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်ဒီ animal hunt နဲ့ပတ်သက်ပြီးမှပြောခြင်းတဲ့အကြောင်းအရာပေါ့နော်ကျွန်တော်ရဲ့ဗီဒီယိုတင်ထားတဲ့အာတချို့သော page တွေတချို့ဖြည့်ညက်ကတ်လုပ်ပြီးမှတင်ထားတော့ page တွေအာကျွန်တော်လုံးဝခွင့်မပြုဘူးလို့ကျွန်တော်နေနဲ့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အာဒုတိယအစီအစဉ်ပေါ့နော်ဒုတိယအစီအစဉ်ကတော့ဝမ်မွေးမြေသမားတွေအတွက်အဲဒါနည်းပညာမျှဝေပေးမယ့်အစီအစဉ်ပေါ့နော်ဘာကောင်းစင်မလဲဆိုတာမပြောတဲ့အတွက်ကြောင့်မလို့ကျွန်တော် share ပြောတဲ့ဥစ္စာတွေနဲ့တင်တချို့လည်းကြော်သွားလောက်ပြီပေါ့နော်အဲ့တော့ကျွန်တော်တို့မျိုးဝက်မွေးတဲ့လူတွေမှာပဲဖြစ်ဖြစ်အတိုးမွေးတဲ့လူမှာပဲဖြစ်ဖြစ်အဝတ်တော်မွေးတဲ့လူတွေမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့အပူကြီးတဲ့ပြဿနာဟာဆိုလို့ရှိရင်တော်တော်များများကြုံဘူးကြလိမ့်မယ်လို့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့တချို့သောမျိုးကြံတွေမှာဆိုလို့ရှိရင်ဘာဖြစ်လဲဆိုရင်ဝမ်မာကမပေါက်သေးပဲနဲ့အဲပေါက်ခံနီးပေါ့နော်တပတ်လောက်အလိုမှာအပူကြီးပြီးမှကလေးတွေရောဝမ်မာရောအသက်ဆုံးရှုံးသွားတာမျိုးတွေတွေ့ရတယ်ပြီးရင်တချို့သောဝက်ကလေးတွေမှာအပူရမ်းကြီးပြီးမှဒါတည်သွားတာမျိုးတွေလည်းရှိတယ်ဆိုပြီးမှအဲဒါတော်တော်များများကြားဘူးကြားလိုက်မယ်ကြုံတွေ့ဘူးကြားလိုက်မယ်ပေါ့နော်အဲ့တော့အပူကြီးရင်ကျွန်တော်တို့ဘယ်လိုမျိုးသောလက္ခဏာတွေတွေ့ရမလဲဆိုတော့အရင်ဆုံးကြည့်လိုက်မယ်ပေါ့နော်ကျွန်တော်တို့အကယ်၍ဝက်တကောင်ဟာအပူကြီးမကြီးတီးရဖို့ဆိုတာကျွန်တော်တို့စီမှာသာမိုမီတာတစ်ချောင်းရှိနေဖို့တော့ကျွန်တော်တို့ဒါလိုအပ်တယ်ပေါ့နော်အဲ့လိုမျိုးသာမိုမီတာမရှိဘူးဆိုလို့ရှိရင်ကျွန်တော်ပြောတဲ့လက္ခဏာလေးတွေနဲ့ကြည့်ပြီးမှဝက်တွေအပူကြီးနေလားမကြီးနေလားဆိုတာကျွန်တော်တို့ခွဲခြမ်းစိတ်ဖျားလို့ရတယ်ပေါ့နော်ပထမဆုံးတွေ့ရမယ့်လက္ခဏာကသူတို့တွေအပူကြီးပြီဆိုလို့ရှိရင်အသက်ရှူရတာခက်ခဲပြီးမှသူတို့ပါးစပ်တွေဟပြီးအသက်ရှူရဲမောနေတာမျိုးကိုကျွန်တော်တို့စတင်ပြီးမှတွေ့ရလိမ့်မယ်ပေါ့နော်ပြီးရင်ဒီဝက်ဟာဆိုလို့ရှိရင်ကျွန်တော်တို့ဒါ
လေးလံထိုင်းမိုင်းပြီးမှမလုတ်ချင်မကင်ရင်ဟိုဘက်ရှောက်ခိုင်းလည်းမရှောက်ဒီဘက်ရှောက်ခိုင်းလည်းမရှောက်ပေါ့နော်ဒါအိတ်နေတာမျိုးတွေကိုကျွန်တော်တို့တွားပြီးမှတွေ့ရလိမ့်မယ်အိတ်တဲ့ခါမှလည်းကျွန်တော်တို့ဒါဟောဟဲဟောဟဲနဲ့မောနေတာမျိုးကိုတွားပြီးမှတွေ့ရမယ်ပြီးရင်အစာမစားတော့တဲ့ပြဿနာကိုတွားပြီးမှတွေ့ရမှာရဲ့ဘာကြောင့်လဲဆိုတော့တို့အစာစားလိုက်ပြီဆိုတာနဲ့ခန္ဓာကိုယ်တွင်းထဲမှာအလုံးလောက်ရတာဖြစ်တဲ့အတွက်ကြောင့်မလို့အပူချိန်အရန်တက်တယ်ပေါ့နော်ကိုတွင်းနေကအပူချိန်တက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒါအပူကြီးတာမျိုးကိုပို့ပြီးမှဖြစ်စေတဲ့အတွက်ကြောင့်မလို့အစာစားတာမျိုးတွေလုံးဝရော့ကျသွားတာမျိုးတွေကိုတွားပြီးမှတွေ့ရလိမ့်မယ်ပေါ့နော်အကယ်၍နိုပေးနေတဲ့ဝက်မတွေမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒါနိုထုတ်လုံနေတဲ့ဝက်မတွေမှာဆိုလို့ရှိရင်လည်းနိုထုတ်လုံငုံနေကြဆင်းသွားပြီးမှဝက်ကလေးတွေနိုမမပဲနဲ့ခေါင်းမှာကျွန်တော်တို့ဒါအမဲချက်ပြင်တွေ့ရတဲ့အနေထားမျိုးတွေကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ဗောနောပြီးရင်နောက်ထပ်ဗာတွေ့ရသေးလဲဆိုလို့ရှင်ဝမ်းလျှောတာမျိုးတွေကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရတတ်တယ်ဗောနောအပူကြီးပြီးမှဝမ်းလျှောတာမျိုးတွေကိုကျွန်တော်တို့တွေ့ရတတ်တယ်ပြီးလို့ရှင်ရေအယမ်းငတ်ပြီးမှရေအယမ်းတောက်တာမျိုးကိုလည်းသွားပြီးမှတွေ့ရမယ်ပြီးရင်ကျွန်တော်တို့ဒါစီးခဏခဏသွားတာမျိုးကိုလည်းသွားပြီးမှတွေ့ရမယ်တခါတည်းရန်ဗောနောဒါတချို့သောဝတ်တွေမှာဆိုလို့ရှင်ဒါသူတို့ရဲ့ကြွက်သားတွေတုံနေတာမျိုးတွေအာရင်ချိနေပြီးမှအားနေသွားတာမျိုးတွေနောက်ပိုင်းတွေရိုင်သွားတာမျိုးတွေအထိကျွန်တော်တို့ဒါသွားပြီးမှတွေ့ရမယ်ပေါ့နော်အဲဒါကတော့ကျွန်တော်တို့အပူကြီးပြီဆိုလို့ရှင်တွေ့ရနိုင်တဲ့လက္ခဏာတွေပေါ့နော်များသောအားဖြင့်ဒီအပူကြီးတဲ့ပြဿနာဟာဆိုလို့ရှင်ဘာကြောင့်မလို့အများဆုံးဖြစ်လဲဆိုလို့ရှင်ကျွန်တော်တို့နွေရာသီမှာဆိုလို့ရှင်ဒါရေကောင်းနေမှာရေမထွက်တဲ့ပြဿနာကနေပြီးမှစတင်ဖြစ်တာမျိုးတွေရှိရဲ့တခါတရံမှာကြတော့ကျွန်တော်တို့ဒါခြံအတွင်းထဲမှာရှိတဲ့စူထိုင်းစာပေါ့နော်ပြင်ပကအပူချိန်နဲ့ခြံအတွင်းထဲမှာရှိတဲ့စူထိုင်းစာမညီမျှမှုတွေဖြစ်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်လေဒီအပူကြီးတဲ့ပြဿနာမျိုးတွေကိုတွားပြီးမှတွေ့ရတတ်တယ်ပေါ့နော်အကယ်၍သာကျွန်တော်တို့ကခြံအတွင်းထဲမှာပေါ့နော်စူထိုင်းစာမြင့်နေပြီးတော့မှလေဝင်လေထွက်မကောင်းဘူးဆိုလို့ရှိရင်ဒီရဲ့ပြဿနာကိုကျွန်တော်တို့ဒါမဖြစ်မနေတွားပြီးမှကြုံတွေ့ရနိုင်တဲ့အနေအထားထဲမှာပါတယ်ပေါ့နော်အဲ့တော့ဒီလိုမျိုးအပူကြီးပြီဆိုလို့ရှင်ကျွန်တော်တို့ဘယ်လိုမျိုးကုသရမလဲဆိုတာနဲ့ပတ်သက်ပြီးဆက်ပြီးကြည့်ကြမယ်ပေါ့နော်အပူကြီးပြီဆိုတာနဲ့လူတော်တော်များများဟာဆိုလို့ရှင်ဘာလို့လို့ဘာခံရမှမသိဘူးဖြစ်နေတဲ့လူမျိုးတွေရှိတယ်တချို့တွေကြတော့လေဒါမောတာမျိုးတွေကိုစတင်ပြီးမှတွေ့ရပြီဆိုလို့ရှင်ဒသမီတာဇုံးတွေပေးဖို့ဒါအာတာကြတာမျိုးတွေရှိကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရုတ်တရက်အပူကြီးပြီဆိုလို့ရှင်လောက်ရမှာကြတော့အေးများတဲ့ရေကိုသူတို့ရဲ့လေပင်နဲ့ကျွန်တော်တို့ကြောပိုင်းတွေကိုလောင်းချပေးဖို့လိုလိမ့်မယ်ပေါ့နော်ဒါဆိုလို့ရှင်ပြောမယ်ဆိုလို့ရှင်ဒါအလွယ်ဆုံးနည်းပေါ့နော်ခြံမှာရေရှိတယ်ဆိုရင်ကျွန်တော်တို့လှုပ်လို့ရတဲ့ဥစ္စာပေါ့နော်ပြီးတော့လို့ရှင်ကျွန်တော်တို့ဘာလှုပ်လို့ရသေးလဲအဲ့လိုကမလှုပ်ရဲဘူးဆိုလို့ရှင်ကျွန်တော်တို့ဒါအဝတ်ကိုရေစွတ်မယ်ပေါ့နော်ဒါရေအေးတဲ့ရေကိုစွတ်မယ်စွတ်ပြီးသွားလို့ရှင်သူတို့ရဲ့လေဘဲမှာကျွန်တော်တို့အုပ်ပေးတာမျိုးတွေပြီးတော့လို့ရှင်သူတို့ရဲ့ကြောပေါ်မှာတင်ထားပေးတာမျိုးတွေကျွန်တော်တို့လှုပ်ရမယ်ဒါပေမဲ့လို့ကျွန်တော်တို့ဒီလိုအဝတ်အုပ်တဲ့အခါမျိုးမှာဆိုလို့ရှင်အဲ့ဒီအုပ်ထားတဲ့အဝတ်ကိုကျွန်တော်တို့5မိနစ်ခြားတစ်ချိန်လဲပေးဖို့တော့လိုလိမ့်မယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ဒီအဝတ်အုပ်ထားတဲ့အဝတ်ကလည်းပူလာပြီဆိုလို့ရှင်ကျွန်တော်တို့တရက်အပူကြီးတာရော့သွားမှာမဟုတ်ဘူးပေါ့နော်နောက်တစ်ခုလှုပ်လို့ရတာရှိသေးတယ်ပေါ့နော်အဲ့ဒါဘာလဲဆိုလို့ရှင်ကျွန်တော်တို့ဒါရှာလကရေဖြော်ပြီးမှသူတို့ရဲ့ခန္ဓာကိုယ်ပေါ်ကိုလောင်းချပြီးလို့ရတယ်ပေါ့နော်ရှာလကရေအနိတ္တံဘာရှိလဲဆိုလို့ရှင်သူတို့ရဲ့ခန္ဓာကိုယ်မှာရှိတဲ့အပူတွေကိုအမြန်ဖယ်ရှားပေးနိုင်တဲ့အနိတ္တံရှိတယ်ပေါ့နော်ဘာလဲဆိုလို့ရှင်ရှာလကရေကနေပြီးမှပေါ့နော်ရေတရားမြ мян လေးအငွေ့ပြန်သွားပြီးမှဒါအပူတွေလည်းပါသွားမှဖြစ်တဲ့အတွက်ကြောင့်မလို့ကြောင့်ရှာလကရေဖြော်ပြီးမှလောင်းချပေးတာမျိုးတွေလုပ်လို့ရတယ်နော်ပေါ့နော်ပြီးသွားလို့ရှိရင်ဘာလုပ်လို့ရသေးလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအေးများတဲ့ရေတွေကိုသူတို့ရဲ့ဒီဆက်အိုးပေါ့နော်ဆက်အိုးနားတစ်ဝိုက်ကိုကျွန်တော်တို့ဒါရေပန်းလေးနဲ့လောင်းပေးတာမျိုးတွေကိုကျွန်တော်တို့ဒါလှုပ်လို့ရတယ်ပေါ့နော်ဆူနာကိုကျွန်တော်တို့ဒါဆူတဲ့ထည့်ခိုင်းတာတော့မဟုတ်ဘူးပေါ့နော်ဆူနာကိုအေးများတဲ့ရေနဲ့ကျွန်တော်တို့ဒါလောင်းပေးတာမျိုးကျွန်တော်တို့လှုပ်လို့ရတယ်ပေါ့နော်ပြီးသွားလို့ရှင်အရေးကြီးဆုံးကဘာလဲဆိုလို့ရှင်အဲ့လိုဖြစ်တဲ့အချိန်မှာဆိုလို့ရှင်ကျွန်တော်တို့ဒါဓာတ်စာရေတိုက်ပေးဖို့လိုကိုလိုအပ်တယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှင်သူ့အနေနဲ့ခန္ဓာကိုယ်ကနေဆုံးရှုံးသွားတဲ့ရေဓာတ်တွေကိုပြန်မဖြည့်နိုင်ဘူးဆိုလို့ရှင်အသက်ဆုံးသည့်အထိဖြစ်နိုင်တာမျိုးကိုတွားပြီးမှတွေ့ရလိမ့်မယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီလိုမျိုးအပူကြီးပြီဆိုလို့ရှင်မဖြစ်မနေလောအောင်မှာဓာတ်စာရေမဖြစ်မနေကျွန်တော်တို့ဒါတိုက်ပေးဖို့လိုလိမ့်မယ်ပြီးသွားလို့ရှင်အလွယ်တကူပေါ့နော်
ရှာလကယီတိုင်တည်တယ်ပြီးရင်အလွယ်တကူဝယ်လို့ရတဲ့ပစ္စည်းထဲမှာပါတဲ့အတွက်ကြောင့်မလို့အဲကျွန်တော်တို့ရှာလကယီဖြော်ပြီးမှလောင်းပေးမယ်ဆိုရင်အပူမြန်မြန်ကျတယ်ဆိုတာကျွန်တော်တို့သိထားရမယ်ပေါ့နော်ပြီးတော့နောက်တစ်ချက်တတိထားမှာဗာလဲဆိုလို့ရှိရင်ဒီလိုမျိုးအပူကြီးနေတာသိပြီပေါ့နော်တို့ရဲ့ပုံမှန်အပူချိန်38အဲတသမ5ထက်ကျော်တယ်39 40 41လေးအဲ့လိုမျိုးတွေဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့အဲတချို့တွေကအရန်ကိုစိတ်ပူပြီးတော့မှရေခဲရေဒါမှမဟုတ်လို့ရှိရင်ရေခဲတွေနဲ့အဲကျွန်တော်တို့ဒါတွားပြီးမှအသုံးဟိုပါဘောနော်ခန္ဓာကိုယ်လောင်းချတာမျိုးပဲဖြစ်ဖြစ်ခန္ဓာကိုယ်မှာကတ်တာမျိုးတွေပဲဖြစ်ဖြစ်လှုပ်တက်ကြတယ်ဘောနော်အဲ့လိုချိန်မျိုးမှာကျွန်တော်တို့ရေခဲရေတို့ရေခဲတို့ကိုလုံးဝအသုံးမပြုသင့်ဘူးဆိုတာကျွန်တော်အနေနဲ့ဒီနေရာကနေတိုက်တွန်းလို့ရတယ်။ဘာကြောင့်လဲဆိုတော့အကယ်၍သာကျွန်တော်တို့ရေခဲရေတွေရေခဲတွေလုံးဝအသုံးပြုမိခဲ့တယ်ဆိုလို့ရှိရင်ဝက်ရဲ့ခန္ဓာကိုယ်ဟာဒါဒီရဲ့ရေခဲရေတွေရေခဲတွေရဲ့အနိတန်ကြောင့်မလို့လုံးဝထိုးကျသွားပြီးမှအသက်ပါပါသွားတဲ့အထိကျွန်တော်တို့ဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့အပူကြီးပြီဆိုလို့ရှိရင်ရေခဲရေတို့ရေခဲတို့ကျွန်တော်တို့ဒါအသုံးမပြုမိဘူးတော့လိုလိမ့်မယ်ပေါ့နော်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါ